我也杀完了呢，起码有了八百了，杀不了一匹没。完了吧，那把又他妈杀的下去了。来，玩嘛呢？好给吧，没给吧呢？玩二吧，我那把一抛过来了呢。Hello。对，啊，谁要碰你来的？哎，后面老婆来了。我问你，你我可以说一句吗？真的冤不了我的。妈的，就是我媳妇呀。我来呀，咱明天你们搞屋。俺那边嘛，家里没完了。家里没完了。完了，俺那边没瓜刀也瓜刀的，瓜刀片的都放来了。完，好吧。现在干啥有啊？我那有吧嘞？你不呗？他抓吧，反正我们要不抓吧，看你有要的啊。OK 吧，没得吧？你别干，你别干，你别干。不想把明来吧，那个照顾一弄。哎，咱你在说那蓝眼线的阿皮都下来，我在那去你管嘛？跑路没给啥了，我在那把那你管的把给那，就那一个是帮那皮的七里皮玩的嘛？给你搞到那家拆一帮人当皮玩呢？我在那把那你管苗呢？那跑里苦帮忙，我在你在要跑路没有他要可啥呢嘛？那个不会吧嘞？像花姑爹都那过年，没有哪里。那个了，猪外嘛，喏。他那个雷猪哪里嘛？那只能木边多两百嘛吧。那猪外嘛，喏。好的，把那雷嘛里吧，喏。搞嘛来呢？那个了，玩对吧？玩对吧？那玩对吧？喏。那你也得签了补来个喏。对玩啥别签嘛？喏，白啥别吧？哎，过年呢，我也打，今朝都打，趁你热呗，喏，今朝也有点没嘛，把木边没嘛，喏，木边没要钱嘛，喏，趁你热，趁你热嘛。买完对吧？没要边喏。高了边喏，就买点也挺高了。对过吗？好的好的，买了都爱吃牛肉，然后零食爱哪里买呢？啥别吃嘛，碗土地包呀呢？那里边就那喏，鸡肉你讲那大骨吧，我那巴苏拉零嘛呢？这里玩嘛呗，喏，把一三百点下来呗，喏。OK 吧，给我扫过一。
ဟုတ်တယ်ကိုချမ်းချမ်းမမနေပူတယ်ဗျာနော်ကိုရဘယ်ဘယ်နည်းနည်းလေးတော့ရှိတယ်ဒါပေမဲ့ဒါဟိုဘက်ကပူပူတယ်နေပူလဲခက်ရတာပဲနော်ဒါအရေးမရှိတော့ဘာကြီးစားပြီးပောက်သွားတယ်ဗျာနော်တမတ်တက်ပါတယ်အမှတ်ကတော့41ဖြစ်သွားပြီနော် 41 ပါအမှတ် 41 ပါဘာလဲမတူဘူးဗျာဆက်ပြန်ကြလာရအောင်ဟုတ်ကြပါဘူးဗျာ14စားပစ်ချိန်ပါလေနော်ဒီလေးပြောင်းနေတယ်ကျွန်တော်ကိုယ်နဲ့မသိပါဘူးဗျာဟုတ်ပါဘူးဗျာဟုတ်ပါဘူးဗျာ41စားပစ်ချိန်ပါနော်ထန်းလက်ပင်ကွင်းလာရောက်ကစားဘူးလားဗျာဟုတ်တူဟုတ်ကဲ့အော်ဒီမှာကတဲပွဲဖြစ်မှကျွန်တော်တို့လာပြီးခက်လို့ရမှာနော်တဲပွဲခက်ကျင်တဲ့လူတွေကဖုံးဆက်လိုက်ပါနော်14ပါဗျာနော်41ပါအဲ့ရှိချက်တူလိုက်သူအရင်ထည့်လို့ပြောရမထည့်တော့ဘူးလို့တော်ယူသားကားကိုမြင်မှာပါဘူးမှတ်တာတော့ဒီထောင်ပြောဟုတ်လား39ကိုလာကြည့်ဟုတ်ကဲ့ပါလားနော်ဘာကြီးတို့အမှတ်ကတော့14ပါဗျာနော်ဘာကြီးကိုဘာကြီးခေါ်ရပါလဲဘောကပါရဘောကပါရ41ပါ41အဲလိုင်းအန်ရှဲလို့ပြီးတော့အားပေးလို့ရပါတယ်နော်ဘာဆိုလားလိမ့်မနဲ့ဒီဘက်အကြီးကောင်ငယ်ကောင်တက်ကိုရပွဲလေးကိုနော်ကောင်းပါလေမှတ် 14 ပါဗျာနော်ဟုတ်ကဲ့ပါနော်မင်္ဂလာပါချစ်ရဆုံးမိုးဝင်နော်ချစ်ရပါကျွန်တော်6အတိလာ6နံပါတ်ဟုတ်လားတော်ဒီကဒီရအောင်ပါဖြေလေရပါတယ်ကျွန်တော်တော့ဘယ်နေမှာသားထိုင်ချင်းလုံးယူသွားမှာတလားကျွန်တော်ဘူးလာမယ်ကလေးကျော်တယ်တကြီးဘလို့ကလေးနိုင်ကျင်တာမဟုတ်ဘူးကွာနော်စစ်တစ်ပါဘာလဲဘူး14ပါဗျာနော်14ပါပဲ4114နဲ့ပဲเนาะကျွန်တော်တို့ကူးနေတယ်ဗျကောင်းပါလေเนาะစပစ်မှတ်24ဖြစ်သွားပြီเนาะမှတ် 42 ပါညဒရာကောင်းလေးမင်္ဂလာပါဟုတ်ပါတယ်ရေရင်နှစ်ပွဲဆော့မှာပါပထမဆုံးပွဲပါကောင်းပါနော်အမှတ်24ပါလေဒီဘယ်ကွင်းလဲဆိုတော့ကျွန်တော်ပဲသွားတယ်လမ်းပေါ်ကခဏရွာလေး34ပါနော်ငယ်ကောင်းဆာဗစ်လုံးထပ်ပေါက်လိုက်ပါနော်ဆာဗစ်လုံးထပ်ပေါက်လာအမှတ် 34 ဖြစ်သွားပြီနော်လုံးလုံးလေမလေးဟေးကောင်းပါနော်အမှတ်ကတော့34ပါဗျာနော်34ပါဟိုကကျွန်တော်တို့ပြောရတယ်ဟုတ်ကဲ့43ပါဆက်တဲ့ချိန်မှာဟုတ်တယ်ဗျကိုလင်မင်းတိုင်းဘေးကြီးမထွက်ဘူးဗျာနော်38ပေးတာအောင်နော်ဒါဒီမှာလည်းအလေကြီးပဲခက်ကြတာဗျာနော်ဆက်တဲ့ချိန်မှာ34ပါဗျာနော်ခဏကြီးမူဗင်းနားမှာဗျာနော်မူဗင်းမရောက်ခင်မှာအရာတိုင်းမှာနော်ကောင်းနေတော့ငယ်ရောဆက်ထားတယ်ကောင်းနေတော့လိမ့်မလိုက်ထားတယ်ဗျာနော်
ပေါင်းပါလေနေပူတယ်ဗျာနော်ကွန်မြူနီဘွယ်ကဒီနေ့ပါဗျာနော်လိမ္မာလေးစားပဲပြန်ပြောင်းထုံးမှာဗျာနော်လိမ္မာဘွယ်ဒီပါနော်ကောင်းပါလေနော်အကြီးကောင်စားပဲပြန်ခဘယ်နေ့ကဘယ်လိုလဲဆိုဥပြောင်နဲ့ပွာကြီးနဲ့ပါနော်ကိုရဲကြီးခဘယ်နေ့ကဘယ်လိုလဲကိုရဲကြီးအမေတို့43ပါ43ပါမင်္ဂလာပါနော်မင်္ဂလာပါဒီခေရအောင်မက်5 53ဖြစ်သွားပြီနော်ခလေးလေးကရွာပြန်ပြီးကြောက်ဆက်နေရတယ်နော်ဒီအောင်ရမားတွေဘာကြီးတို့တမတ်တက်သွားပြီနော်ဟောင်းဟောင်းပြေပြေမလာစစ်သရီးဖြစ်သွားပြီเนาะဘာဘာကြီးနောက်ထပ်တမတ်ထက်ရရောเนาะဘာကြီးစားပေးပါပါเนาะဘာကြီးချုပ်မပါဘူးဗျာเนาะဘာကြီးဖွာပါပါတယ်ဘာကြီးကိုချုပ်ပိတ်ထားတယ်ဗျာเนาะအင်းကြီးလားတောင်းရောက်ရောက်ပြီလားသိဘာဒီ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 ဒီခွေးထားလားကောင်းရနော်ကိုကူလာနေကောင်းပါလေကိုကူကူလာရေကိုကူလာကောင်းနေကောင်းရလားတမရေဒီဆိုင်အောင်ဆွတ်တော့ပါဘာလဲမင်းပြစ်တော့မကောင်းအောင်နာနာစားပစ်ချိန်ပါပဲဗျာနော်အမှတ်ကတော့စစ်သတိပါပဲဗျာနော်ဟုတ်ကဲ့ပါဘာကြီးချုပ်မလို့တက်ပါပဲနော်สาเบ่ฉิ่มมาเว3 10บาเว่เนาะอแมก็တော့3 10บาบุญญีมอมิงลาวาบุญญีมอเฮ้ยเฮ้ยอาลีลาวาอแมก็တော့4 10ဖြစ်သွားပြီเนาะအမေ4စစ်ပါဟုတ်ကဲ့ပါကိုသတိသိရရင်ကျွန်တော်ပြောရနော်ဟုတ်ပါရဲ့ကိုကူလာဟုတ်ပါမိမပြည့်လဲပါတယ်ဒီကတော့တိုက်သွားတယ်ပါလာတယ်နော်ဘိုက်ချုပ်ပိတ်ထားတာကနော်အဲကကြည့်ရနားပြတော့ကျွန်တော်ပြောတော့ဗျာရန်ကုန်ကတော့မရှိဘူးစားပဲချိန်ပါ4စစ်ပါရနော်ရန်ကုန်ကတော့မရှိပါဘူးကျွန်တော်နားလာမလားဟုတ်ပါတယ်ပသိရန်ကုန်လမ်းမကြီးပြေးတော့မဟုတ်ဘူးကနော်ကျွန်တော်မူပင်ရန်ကုန်လမ်းမကြီးပြေးပါပါနော်အမှတ်5 6ဖြစ်သွားပြီနော်ကျောင်းကမော်တော်ဆိုင်လာပြီကတော့တကယ်ကမာပြီးတော့ဆိုင်လာပြီ5 6ဆိုတော့ရောရှိသွားပြီအမှတ်5 6ပါနော်ဒီဘက်အကြီးကောင်ငယ်ကောင်တက်ကွာလည်းကောင်းတယ်ကနော်ဘန်ဒူကအမီလေတူတူ10ခွိုက်ပါပါလေမဖိုက်စပါရနော်ဆစ်ဖိုက်ပါပဲဟုတ်တယ်နော်ဖိုက်တာအကြီးကောင်ပါနော်ဒီဘက်ကစားပစ်ထိုးတာငယ်ကောင်ပါအလဲရတက်ကိုပဲနော်အိမ်ထူနေဟုတ်ပါတယ်ဟိုဘက်ကပွားကြီးနဲ့ဥပြောင်းနေပါနော်နေဘက်နဲ့ကရှဲပေါ်ပါတယ်မျိုးကြီးကျေးဇူးတင်ပါနော်ရှဲပြီးတဲ့
Fight se baave. Fight se baave. Sit fight baa, no? Tayo khora no? Siali poya sengai no? Kena yang mama jadi awal tu siali lo no? Kone bawa kiri lo. Tayo kiri lo no? Kenalu dia doa awal ni no? Di mana ubi awak jangan ni ada apa ya no? Kau dek tu ni lembah lah no? Tu ni mubin lembah hot boy no? Ay, thani jual dia hujan lah. Jual ni apa? Ibu, lembah ni. Thani lembah tu nama no? Kau dek boy sahaja mampu ya no? Sabit cai mah, fight sih bawa dia no. Lebaran boleh mesti dia juga no. Kau mai no, siapa? Nampak tak mac? Ya, biar mac si op si tayar no. ไอ้บ้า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 ไ
ကောင်းပါနော်မက်ဆစ်ဩပါရဲ့နော်ဟာမတည်ဘူးရနော်အထက်ပွဲတွေကဘယ်နေ့ရှိမလဲမက်ဆစ်ဩပါပဲနော်ဒီဘက်တော့တကယ်ကောင်းတယ်ဗျာနော်ခဏီးတော့ရတယ်နော်ကြီးကောင်ငယ်ကောင်တက်ကူရတယ်ဘာလို့လဲတော့ဒါကျတော့ပြန်လို့တော့ပါပြီ။ဘယ်မပြောဘူး။ဘယ်အစားပတ်တော့ပြန်လို့ပြန်လို့ပါပဲ။ဘာစစ်အောပါပဲ။အာမင်းဆက်အောပါ။ငါဆက်ပြထိုးမယ်ဗျာနော်။ဆက်ပြချိန်ပါပဲအမှတ်တူစစ်အောပါပဲနော်။ဟောမိုက် 2K မင်္ဂလာပါပဲနော်။ကျွန်တော်ရဲ့ပီလီကိုလည်း like and share လေးလုပ်ပြီးအားပေးလို့ရပါတယ်။လေးမလေးကချင်းလုံးကိုကောင်းနဲ့ကတ်ထားတာပဲဆက်လာပါနော်။ဟုတ်ကဲ့၃ရောက်လည်းကောင်းပါတယ်ဗျာနော်ထဏီ၃လဲ喂喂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 喂ဟမ်အလီကြီးလားဟောမအလီကြီးထင်လို့ရပြီရပြီမတူစေပါဟုတ်ကဲ့တမင်းလင်းကအငယ်ကောင်လို့ခေါ်ရမယ်နော်မင်္ဂလာပါကိုကိုလင်းနော်မတူစစ်ဩပါဗျာနော်စစ်ဩပါဗျာမတူနော်
်ဒီကဘယ်ရောက်ဘူးဟုတ်ကဲ့ပါနော်အသားလေးပူပြူလာကျေးဇူးပါနော်အသားမဲအောင်မနေလောက်ထားတာတဲ့ဝဲရန်ကုန်မှာပဲနော်ចောင်းချလို့ပွဲကစားပစ်ချိန်မှာစစ်អော်ပါရယ်နော်စစ်អော်ပါရယ်ဒီလိုပါပေါ့ပါလားဟုတ်တယ်ဟုတ်ပါဘူးဆားပဲချိန်ပါရမပေါ်ရရောက်ဟုတ်လားဟုတ်တယ်လိမ့်မလေးစားပြတော့ပိုက်တိုးရပါမယ်နော်အမှတ်စစ်ဩပါပဲနှစ်ပွဲပါနော်ဒီလိုဒီပွဲကြီးပဲနှစ်ပွဲပါပါတော့ခံပါနော်စစ်အောပါဗျာနော်စာပဲတလုံးပေါက်သွားပြီနော်7စစ်ဖြစ်သွားပြီနော်ဒါခဲ့ပါနော်ထဏီလဲဆုံးနားမှာပါစစ်7မှာနော်7စစ်ပါစားပစ်ချိန်ပါနော်မကတော့7စစ်ပါနော်ငွေကောင်စားပစ်ထိုးမယ်ဗျဟုတ်လားအိုင်လိုင်းဟုတ်လားမကတော့7 7ပါပဲအဲကိုမင်းပွဲကကျွန်တော်ရန်ကုန်မှာပါနော်တရတော်ကွင်းမှာပါဆက်နိုင်လောက်ပိုင်းတော့ခက်မှာပြန်နော်စာပစ်ချိန်မှာမကတော့7စစ်ပါပြန်နော်အငယ်အောင်စာပစ်ထိုးမှာပြန်နော်စစ်7မှာမကတော့7စစ်ပါဗျာနော်ဟုတ်ကဲ့ပါချစ်ရတော့မူးဝင်နော်ဒီကမျက်မှန်တက်ခါပါ7စစ်ပါခေကောင်းစားပြီးတော့ပိုက်မချော်ဘူးဗျာနော်မကတော့7 7မှာပဲ7စစ်ပါရနော်အကြီးကောင်ကောင်းနေပြန်နော်67မှာပဲเนาะ service chain มาပဲเนาะမင်္ဂလာပါအားလုံးပဲเนาะအဲ့ဒါကဘုမကြော်ရဲပါဦးဗျာနော်နေဘူးတော့အေးပြောမကတော့70ပဲမောမင်္ဂလာပါနော်တယောက်ချင်းစီတိုင်း 1.33 မင်္ဂလာပါဗျာနော်ဟုတ်လို့ရပါတယ်ဘာကြီးလို့ရချက်တစ်ခုရပေးထားတာကကျန်တဲ့ဥစ္စာအုံးမှာပါဟုတ်ပါတယ်ဗျာဟုတ်ပါတယ်ခင်ဗျာအားပါပါဟမ်ဘုံပါလေ
မတူ7 all ဖြစ်သွားပြီเนาะခုမှဆက်လာပြ7 all ရောက်နေပြီเนาะဟုတ်ကဲ့ပါလူအိုကြီးပါเนาะကျွန်တော်တော့လူပြိုကြီးပါเนาะဟုတ်ကဲ့ပါကျေးဇူးပါဘယ်เนาะ7 all ပါဝေးပါတယ်ဗျာเนาะမတူ7 all ပါဗျာเนาะကောင်းပါနော်ဘာကြီးရဲ့တက်ချင်းဖဲသွားရေနော်အေး7နဲ့ကိုင်းချင်းတော့နော်ချက်ပြန်ကိုစနစ်နောက်ပိုင်းမှာပါနော်ချင်းကပျော့လဲဟဲ့ကနေရှာဖိုက်တော့ရှာလို့ဖိုက်တော့ရှာကျွန်တော်ပြုတ်ပါတယ်ဟုတ်တယ်ပြုတ်ပါတယ်ဒီမှာလေးရဒီမှာလေးဆရာလေးကချင်းချင်းတို့ကဘယ်လိုလဲပြုတ်ပါတယ်အားမပါလားဘုံပိုင်းမော်ဘော်လေးဒီလေးလေးဟာသူကြီးရောရေဘောင်းပြီးတော့ဟာကောင်းပါလားချင်းတော့ပြော့နေချောင်းလူတွေပါတက်ကြတယ်။အဲလူ4ပါးရောက်မှလူ4ပါးရှိ4ပါး။ကျန်ပါလား။အမှတ်ကတော့97ဖြစ်သွားရင်နော်97ပါ။ဆယ်နှစ်ဘက်ကရပါရောနော်။87ကတမတက်သွားပြီနော်။ကောင်းပါရဲ့နော်။ကဘုံကြီးရတဲ့3ပါး4ပါး5ပါး6ပါး7ပါး8ပါး9ပါး10ပါး11ပါး12ပါး13ပါး14ပါး15ပါး16ပါး17ပါး18ပါး19ပါး20ပါး21ပါး22ပါး23ပါး24ပါး25ပါး26ပါး27ပါး28ပါး29ပါး30ပါး31ပါး32ပါး33ပါး34ပါး35ပါး36ပါး37ပါး38ပါး39ပါး40ပါး41ပါး42ပါး43ပါး44ပါး45ပါး46ပါး47ပါး48ပါး49ပါး50ပါး51ပါး52ပါး53ပါး54ပါး55ပါး56ပါး57ပါး58ပါး59ပါး60ပါး61ပါး62ပါး63ပါး64ပါး65ပါး66ပါး67ပါး68ပါး69ပါး70ပါး71ပါး72ပါး73ပါး74ပါး75ပါး76ပါး77ပါး78ပါး79ပါး80ပါး81
高嘛的，南西的嘛的，喏。南西的嘛。那不要了，比呢？那这不要比呢？十不要高一点，来哪么喏？西的，南嘛的喏。没搞着，哎，奶吗？加一了。没搞着，哎，奶吗？加一啊！李立波，加！没堵奶哦，撇到一点哦。高棉米的，八米下来了，给了妈嘞。没带到山里了。没搞到南澳吧？喏，阿贝的吧？然后阿贝的钓起的家伙，其实没得嘛的。喏，底部边，喏，他底部细的喏，然后把他我看，那不会杀他了喏。南澳吧？喏。没堵奶哦呀喏，好给吧喏，给了嘛要加，我前面会。有时候下边了，这龙抱在那，没拿拿拿一撇在那，拿么高了撇完了，我还边穿边起来吧，喏，没拉吧，估计了。这拿一撇完了，喏，我个这么这这多撇，有时候下边我几个完了，抱完了。好嘞，过年内部来吧，喏。
ဘက်ကတော့မဝင်ရောက်ခင်ခဏီးရောက်မှာပါခဏီးလာလို့ဒါခဏီးနေနိုင်11-9ဖြစ်သွားပြီနော်ကတ်ကတ်သွားပြီရော11-9ပါဟုတ်ကဲ့ပါကိုလာမဲသူမင်္ဂလာပါဗျာနော်ကိုတရားမင်္ဂလာပါတဲ့ဟုတ်ကဲ့ပါကိုကျော်စိန်တန်းဝေးပါတယ်နော်ဟာမင်္ဂလာပါကိုပရိုစတိုင်းနော်ပွဲတော့ကောင်းနေပြီနော် 9-11 မှာကောင်းပါတယ်เนาะ11-9ပါတယ်เนาะ11-9ကောင်းပါတယ်เนาะ12-9ဖြစ်သွားပြီเนาะนายตั่วบอติมบ่นะตั่วต้อนเนาะชินน่ะมาเลยโอเคเจซุง่ายกินมาเด้มาก็တော့9-11 9-12ပါတွေ့နိုင်ပါဗျာနော်မင်္ဂလာပါနော်ကိုဘေးမင်္ဂလာပါကိုဘေးပြန်ကျော်သွားတယ်ဗျာနော်အဲ၃ယောက်ဘက်ကတော့ကျွန်တော်တို့ဟုတ်ရမယ့်ခွင့်ရဆုံးရှုံးသွားတယ်နော်စက်ကမနေလားအဲဒီမှာစက်ကြောက်မဲ့ဂိမ်းနေဗျာနော်ဘိုင်ဘိုင်စစ်ကြီးမလာပါတောင်းဆရာလေးကမပါဘူးဗျာနော်ကျွန်တော်ဥပြောင်း2ယောက်ပဲပါတယ်နော်လိုင်းလွင်းနေလူက9တွေ့ပါမရပြီအမကတော့10တွဲဖြစ်သွားပြီနော်တွဲပါဟာဘာဖြစ်လဲဗျာဒီမှာအတားနဲ့ဆက်လက်ပေါ့နေတယ်ဗျာဟောพี่อย่าไปเฮ้ยได้เลยตาเลยแล้วล่ะตะโง่กว่า11ตัวขึ้นตัวเนาะพอตัว18เดจนเรา13เลยจนมันได้พี่อ่ะ18เดจนได้มั้ยป่ะล่ะดีตะโง่ล่ะเออคนนี้ล่ะสมัยไหนพี่ล่ะครับพี่สมัยลัคกี้ออกนะลูกเฮ้ยพี่ล่ะเฮ้ยพี่ล่ะเลยเฮ้ยตวยออกขึ้นไปเนาะ
ဘာကြီးဝမ်းအပြည့်ပြိုင်မယ်ပြိုင်မယ်မဟုတ်တော့ဘာကြီးပဲကြီးရအောင်နော်ဟမ်ကောင်းသွားလဲမလား ဘာကြီးလဲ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 ဘာကြီးလ
ဟုတ်လားမသိကြောင်းပြောပြီးတော့ဟုတ်ပါတယ်နော်ဒီမှာနေတော့သူကစစ်တော့ပြောလို့ဒီမြန်မာပြည်တိုင်းနေတယ်ဆက်ပါ 好,對吧。那不來不。當當。當好了。老闆呢?老闆也在。我說所有都啊,這些都。這些都啊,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 
那个了，对，好吧了，人了。好嘛，来了。好，那主线话人了。高嘛，那不要不记得高嘛，咦，没来吧？突然问了。哎，来人，县里呢？阿皮家王了呢？来到吧。哎，主线话人呢？好奥呢？哎呀，哎，媳妇，哎，两头。你刚说一下的。亚比，哎，怎么了，亚老大？完了吧？快点跑！买个到来玩吗？
တိုင်းအောင်ခေါ်တော့ပါရနော်ဟုတ်ပါတယ်ဘာယူ WWE တိုင်ဝဲတော့နဗန်းပွဲကိုပို့မယ်ဒီကောင်တိုင်းရေဘူးလေးလောက်ပါတာပြီရေဘူးလေးလောက်ပါကဲတော့ကဲတော့လောဘကောင်းရောတာရပြီအဲ့အဲ့အဲ့ဘာမှမဝင်ဘူးဘာမှမရှိကန်ရှိတယ်တရားတော်ကားမှရှိတယ်လို့တော့တော့ဝမ်းလက်ပါခမဲစားပါဦးလားတဲ့ကိုကြီးစားပါဗျာနော်ရပါဗျာဟေးပါလာပြီမကတော့တူးလက်ဖြစ်သွားပြီနော်ဟုတ်တယ်တော့ကိုယ်နည်းနည်းလေးပူလာတယ်နော်ဒါတော့ကိုယ်ကအရေးအပေါ်အမိုးလေးနဲ့ဆိုတကယ်ကောင်းမယ်ဗျာဒီကိုယ်ကနော်ကိုယ်လည်းကျေတယ်ဒါကြည့်တဲ့ပိတ်တိုက်တဲ့အေးလူလူပဲနော်အရေးထဲထိုင်ကြည့်လို့ရတယ်မကတော့လက်ထူအောင်နော်ငယ်အောင်စပစ်ပြန်ထိုးမယ်ဗျာအခုမရောလားမကတော့1 2ဖြစ်သွားပြီနော်ပြေတော့ပြေတော့မင်းတို့ပြေတော့ဘာယူတော့ရမှာကတော့တူးဝမ်းမာတူးဝဲဘာမလို့ဘာလို့ဘာလို့တူးဝမ်းမာခဲ့ဟောကောင်းပါတော့ကောင်းပါနော်ပြောနေတာဝမ်းတူးပါไปบ้าไปกูจะเอาไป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 ဟုတ်တယ်ဘာရဲ့ခေါင်းစကေးကောင်းနေတာနော်ဒါဒါအတူတိုက်ပြတာဒါမာယာသူ့ရဲ့ခေါင်းမာယာလေးလားဟမ်ဗျာစီတာစီတာစီတာပါနော်ဘာကြီးကစီလုံပြီးတော့ဒီမှာဇောချွတ်ပြန်နေပြီသူမကတော့ဟုတ်ဝမ်းဖြစ်သွားပြီနော်ကောင်းပါနော်ဟုတ်ပါဘူးဆင်းတော့ဝမ်းဟုတ်ပါဗျာနော်မမီတော့ပါဘူးကျွန်တော်ပုံဝင်မရောက်နေတော့ဟုတ်ဝမ်းမောင်ကြရဲဟိုဘက်တော်တော်တော့ထဏီတော့တကယ်ကောင်းတယ်ဗျာနော်အကြီးကောင်းကောင်တက်ကွာလဲနော်တော်တော်စားပစ်လည်းပေါ့ဆယ်ချင်းလည်းရှိတယ်ဗျာနော်အငယ်ကောင်စားပစ်ခိုက်အားရရောပထမပွဲပါဟုတ်ကဲ့ပါကိုစောရင်နော်ဟုတ်ဝမ်းဟုတ်ပါစားပစ်ချိန်မှာနော်နောက်ပွဲရှိပါသေးတယ်ဒီလိုပါပဲနော်ဒီမစ္စကြံဒီတိုင်းပါပဲပါလာအောက်ခံပါနော်ပါလေပါဝဲဆိုင်ကုန်လေမတ်တူးဟောဖြစ်သွားပြီနော်ငယ်ကောင်ကစားပြီးတော့လိမ့်မလေးရှေ့မှာတလုံးပေါက်သွားပြီနော်တူးဟုတ်ပါအမတ်တူးဟုတ်ပါဟုတ်တူပါ
那个好多吧，喏，啊，姑娘你不给喏。哎，聊来聊。高嘛，那喏，白夜三月了，白头朝月了，这条路，把他妈白嘛了，这条路，九十一年的便秘了，三年没，三年没的，把塑料勒嘛的呀了，这条路，他你懂了，你要几个，他给我了，南阳市多少，对吧嘞？来嘛，继续的，我。